ဟုတ်ကဲ့မင်္ဂလာပါအကြောင်းမျိုးမျိုးကြောင့်ကိုဖုန်းနံပါတ်တွေကိုမှတ်ဖြတ်မိတယ်ဆိုလို့ရှိရင်အဲ့မှတ်ဖြတ်မိတဲ့ဖုန်းနံပါတ်တွေကိုဘယ်လိုပြန်ယူရမလဲဘယ်မှာပြန်ရှာရမလဲဆိုတာကိုကျွန်တော်ပြောပြသွားမှာဖြစ်ပါတယ်။ Okay အဲ့ဒီတော့ကျွန်တော်တို့ကဒီအရင်တော့ကျွန်တော်ဒီဟာနဲ့ပတ်သက်ပြီးဗီဒီယိုတစ်ပုဒ်တင်မှုတယ်။ဒါက version account တော့ပေါ့နော်။အခု version အသစ်မှာဘယ်လိုပြန်ယူရမလဲဆိုတာလေးကိုပြောပြသွားမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ကမှတ်ဖြတ်မိတဲ့ဖုန်းနံပါတ်တွေကိုပြန်ယူဖို့အတွက်ကိုယ့်ရဲ့ Facebook Messenger တွေကိုဝင်လိုက်ပါ။ Okay အဲ့ဒီတော့ကျွန်တော်တို့ကဒီ Facebook Messenger လေးတွေကိုဝင်ပြီးသွားပြီဆိုလို့ရှိရင်အဲသူကဒါမျိုးလေးပြလိုက်မယ်ပေါ့နော်။လိုပြပြီဆိုရင်ဟိုအပေါ်မှာအကြောင်းလေး၃ချောင်းပါရယ်နော်အဲကျွန်တော်ပြထားတဲ့ဒီအကြောင်းလေး၃ချောင်းကိုလက်လေးနဲ့တစ်ချက်ထောက်လိုက်ပါ Okay အဲ့ဒါလေးကိုထောက်လိုက်ပြီဆိုလို့ရှင်ဒါမျိုးလေးထပ်ပြီးကြပါလိမ့်မယ်အဲ့မှာကျွန်တော်တို့ဒီမှာ setting ပုံစံသင်္ကေတလေးပါတယ်ပေါ့နော်ဆက်သွားပုံလေးနဲ့အဲအဲ့ဒီဆက်သွားပုံလေးနဲ့ဒီ setting ပုံစံသင်္ကေတလေးရှိတယ်အဲ့နေရာလေးကိုလက်လေးနဲ့တစ်ချက်ထောက်လိုက်ပါ Okay ကျွန်တော်အခုပြတဲ့နေရာလေးပေါ့နော်အဲဒီနေရာလေးကိုတစ်ချက်ထောက်လိုက်ပါအဲထောက်လိုက်ပြီဆိုလို့ရှင်ဒါမျိုးကြလာလိမ့်မယ်โอเคဒီမှာကျွန်တော်တို့ဟိုအောက်မှာဒီ personality ရယ်ဆိုတာလေးရှိရတွေ့လားဟိုအောက်မှာလူယုံလေးနဲ့အဲအဲ့ဒါလေးကိုတစ်ချက်ထောက်လိုက်ပါကျွန်တော်ပြားလေးပြထားတယ်ပေါ့เนาะအဲအဲ့ဒါလေးကိုထပ်ထောက်ပါထောက်ပြီးသွားပြီဆိုလို့ရှင်အဲဒီနေရာမှာကအဲ you are information and permission ဆိုတာလေးပါရတွေ့လားအဲအိုက်ကောင်လေးကိုတစ်ချက်ထပ်ပြီးတော့ထောက်လိုက်ပါโอเคအဲ့ဒါလေးကိုထောက်ပြီးသွားပြီဆိုလို့ရှင်ဒါမျိုးကြလိမ့်မယ်ပေါ့เนาะအဲဒါမျိုးကြပြီဆိုလို့ရှင် app log content ဆိုတာလေးရှိတယ်အိုက်ကောင်လေးကိုလက်လေးနဲ့တစ်ချက်ထောက်လိုက်ပါဒါမျိုးလေးထက်ကြပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ Messenger ဆိုတဲ့ဟာလေးပါရတယ်ပေါ့နော်ကျွန်တော်ကဒီမှာ WeChat ဆိုတဲ့နာမည်နဲ့ Facebook account ရှိမယ်ပြီးပြီဆိုလို့ရှိရင် Facebook Messenger ရှိမယ် Instagram နဲ့ရှိထားတဲ့အတွက် Instagram ရောရှိမယ်ပေါ့နော်အဲ့ဒီတော့ကျွန်တော်တို့ကဒီမှာ Messenger ဆိုတာလေးကိုထောက်လိုက်ပါပြီးပြီဆိုလို့ရှိရင်ဟိုအောက်မှာ Manage Contact ဆိုတာလေးထပ်ပေါ်လိမ့်မယ်အကောင့်လေးကိုတစ်ချက်ထပ်ပြီးတော့ထောက်လိုက်ပါဒီမှာပေါ့နော်အဲ Manage Contact ဆိုတာလေးကိုလက်လေးနဲ့တစ်ချက်ထပ်ထောက်လိုက်ပြီဆိုလို့ရှိရင်ဒီလိုဝိုင်းလည်နေလိမ့်မယ်ပေါ့နော် तू ကဒီဖုန်းနံပါတ်တွေကိုပြန်ပေါ်ပေးနေပြီခဏလေးစောင့်လိုက်တာဆိုလို့ရှိရင်ဒီမှာပေါ်လာပြီပေါ့နော် Okay ပါအဲ့မှာပေါ်လာတဲ့ဖုန်းနံပါတ်တွေပေါ့နော်ဒါကသူကတော့အစအဆုံးမပြထားဘူးနောက်ဆုံးနှလုံးပဲပြထားတယ်ကိုကအစအဆုံးကြည့်ကျင်တယ်ဆိုလို့ရှင်ဒီမှာဖုန်းနံပါတ်နှစ်ခုမှတ်ထားတယ်ဆိုလို့ရှင်နှစ်ခုလုံးပေါ်တယ်ပေါ့နော်သုံးခုမှတ်ထားရင်သုံးခုလုံးပေါ်တယ်ပေါ့နော်ကို့အကောင့်နံပါတ်နဲ့ပတ်သက်တာအဲ့တော့ကျွန်တော်တို့ကဖုန်းနံပါတ်တစ်ခုကိုလက်လေးနဲ့ထောက်ပြီးတော့ကြည့်လိုက်မယ်ဆိုလို့ရှင်အဲဒီဟွာပေါ်လိုက်မယ်ပေါ့နော်ကို့ရဲ့ဒီဖုန်းကိုဒီ contact မှာဒီမှတ်ထားတဲ့သူရဲ့ဖုန်းနံပါတ်ကဒီလိုမျိုးလေးပေါ်လာလိုက်မယ်ပေါ့နော် Okay ပါဒါကတော့ကျွန်တော်အရင်တော့ကတော့ version အဟောင်းအတွက်တင်မှုသားပေါ့နော်အခု2023ဒီ Facebook Messenger update ပေါ့နော်မှာဆိုလို့ရှင်ဒီ setting ပုံစံဒီသင်္ကေတလေးနဲ့တွေ့ရပါလိမ့်မယ်အားလုံးပဲစင်ပြေကြပါစေနောက် video တွေမှာပြန်လည်ဆုံတွေ့ကြပါစို့